ဒီဇလန်လေးကတော့ထူးဆန်းတဲ့စွမ်းအားတစ်ခုကိုပိုင်ဆိုင်ထားရတဲ့အမျိုးသားတစ်ယောက်အကြောင်းပါသူ့ရဲ့လက်နှစ်ဖက်ဟာမိတောင်ချော်ရည်တွေလိုပူကျစ်နေပေမဲ့ထူးဆန်းတာကသူ့ကိုတော့ဘာတန်ရာမှမရစေခဲ့ပါဘူးဒါပေမဲ့အဲ့ဒီအစားသူ့လက်တွေကအားအင်တွေအစမတန်တိုးလာပြီးထိသမျှအရာအလုံးကိုအည်ပျော်သွားစေနိုင်တဲ့စွမ်းအားတွေရလာခဲ့ပါတယ်ဒါပေမဲ့ခဏလေးတွင်းမှာပဲသူဟာသူ့လက်တွေကိုမထိန်ချုပ်နိုင်တော့တဲ့အခြေအနေကိုရောက်သွားပါတော့တယ်အနေရရှိလာမှန်းသိလိုက်တဲ့သူဟာဒီအပူရှင်ကိုထိန်ချုပ်ဖို့အိတ်ထဲကစီပလင်းကိုအပြာတလဲနှိုက်လိုက်ပေမဲ့မမီတော့ပါဘူးထိမရတော့တဲ့သူ့လက်ကစေပလင်းကိုပါအည်ပျော်သွားစေခဲ့လို့စေလုံးလေးတွေဟာကျမ်းပြင်ပေါ်မှာပြန်ကျဲကုန်ပါတယ်အခုတော့သူ့မှာဘာဖြစ်စေမှမရှိတော့ဘူးပေါ့သူ့ခန္ဓာကိုယ်ထဲမှာစွမ်းရည်တွေကတရိပ်ရိပ်တက်လာပြီးလက်မောင်းကလည်းနီးရဲကရောင်ကိုင်းလာပါတယ်သူဟာမထိန်နိုင်မသိမ့်နိုင်ပဲလက်မောင်းကိုရမ်းခါလိုက်မိရာကအခန်းထဲမှာရှိတဲ့ပစ္စည်းတွေအားလုံးရစရာမရှိအောင်ပျက်စီးသွားပါတော့တယ်နောက်ဆုံးမှာတော့သူစိတ်အေးထားပြီးငြိမ်သက်သွားပါတယ်ဖြစ်ပျက်သမျှရဲ့အဖြစ်ကိုရှာဖို့အတွက်နောက်တစ်နေ့မှာတမိဖြစ်သူကိုခေါ်ပြီးကားမောင်းထွက်လာခဲ့ပါတယ်ဒါပေမဲ့လမ်းမှာတင်သူ့လက်မောင်းကမခံမရက်နိုင်အောင်ပြန်လာပြန်ရောသူစတီယာရင်ကိုအတင်းဆုပ်ကင်လိုက်တဲ့အချိန်မှာပဲလက်ကစတီယာရင်ကိုအည်ပျော်ကျသွားစေခဲ့တယ်ဖေဖေဖះရီဖေဖေဆိုတဲ့တမိဖြစ်သူရဲ့အော်ဟစ်တန်တွေနဲ့အတူကားလေးဟာလမ်းဘေးထိုးကျသွားပေမဲ့ကန်ကောင်းလို့နှစ်ယောက်လုံးဘာမှမဖြစ်ခဲ့ပါဘူးတမိဖြစ်သူကစိုးရိမ်တကြီးနဲ့ဘာဖြစ်တာလဲလို့မေးပေမဲ့သူကိုယ်တိုင်လည်းဘာမှပြန်မဖြေနိုင်ခဲ့ဘူးအဲ့ဒီအချိန်မှာပဲအဝေးကနေရဲဝေါ်ဆွဲတန်တွေနီးကပ်လာတာကြောင့်သူတို့သားမိနှစ်ယောက်အတင်းထွက်ပြေးကြရပါတယ်တကယ်တော့သူဟာအစိုးရကအလိုရှိနေတဲ့စွမ်းအားရှင်တစ်ယောက်ဖြစ်နေတာပါရဲတွေကသူတို့ရှိတဲ့နေရာကိုဝိုင်းထားလိုက်ပြီးဖြစ်လို့သူတို့မှပြေးစရာလမ်းမရှိတော့ဘူးဒါပေမဲ့သူဟာသူ့ရဲ့စွမ်းအားကိုသုံးပြီးနေရန်ကြီးကိုအည်ပျော်ချပစ်လိုက်လို့တခြားစွမ်းအားရှင်တွေလည်းရဲတွေလက်ထဲကနေအောင်မြင်လွတ်မြောက်သွားကြပါတယ်ဒါပေမဲ့သူတိတ်မဝေးသေးခင်မှာပဲရဲတွေကနောက်ကနေထက်ချက်မကွာလိုက်လာပြန်ပါတယ်သူ့ရဲ့လက်မောင်းကလည်းအည်ပြားတွေပျက်စီးပြီးစွမ်းအားတွေထွက်နေတာကိုအတိုင်းသားမြင်နေရပြီလေရဲတွေကတော့သူ့ကိုဖမ်းမိပြီလို့ထင်နေတာမလုံးနဲ့မင်းရဲ့စွမ်းရှင်တငယ်ချင်းတွေကိုလိုက်ရှာနေတာလားဆိုပြီးရဲကလှောင်ပြောင်လိုက်တဲ့အခါပါဆက်ပိတ်ထားလို့သူဒေါသတကြီးပြန်អော်လိုက်ပါတယ်အဲ့ဒီအချိန်မှာသူ့မိသားစုပါအနေရရှိနေပြီလေသူဟာအိမ်တအိမ်ရဲ့နောက်ဖေးဘက်ကိုတိတ်တဆိတ်သွားလိုက်ပြီးသူ့ရဲ့စွမ်းအားကိုနောက်ဆုံးတစ်ခေါက်အသုံးချကနယံကိုအပေါက်ကြီးဖြစ်အောင်ဖောက်ပေးလိုက်ပါတယ်ဒါကြောင့်လဲသူ့ဇနီးနဲ့သမီးလေးဟာရဲတွေရဲ့ဝိုင်းရံထားမှုကြားကနေထွက်ပြေးလွတ်မြောက်ခွင့်ရသွားခဲ့တာဖြစ်ပါတယ်